ਬੱਬੂ ਤੁਹਾਡੇ ਅੱਖਾਂ ਬੱਬੂ ਫਿਰ ਸੇ ਵਾਰ ਤਾਮਨ ਖੌਂ ਸ਼ੋਈ ਮਿਆ ਤੇ ਬੌਂ ਪਿਓ ਸੀ ਦੇ ਸਵਾ ਆ ਨਸਾ ਸ਼ੀ ਦੇ ਕਲੀਅਰ ਮੈਨ ਕੋ ਤੋਮਾ ਚੈਂਪੀਅਨ ਸਵਾ ਸੌਂ ਹੀ ਨੇ ਬੌਂ ਕੋ ਅਨਾ ਯੂ ਮੇ ਕਲੀਅਰ ਮੈਨ ਬੌਂ ਦੋ ਵਾ ਸ਼ਿਨ ਸੀ ਮੇ ਚੈਂਪੀਅਨ 2018 ရုရှားကမ္ဘာဖလားပြိုင်ပွဲ quarter final ပွဲစဉ်တစ်ပွဲအဖြစ်ရုရှားနဲ့ခရိုအေးရှားအသင်းတို့ရင်းမြန်ကစားရမှာမိနစ်90ပြီးဆုံးတဲ့အထိတစ်ဖက်တစ်ကိုယ်စီတည်ရကြနေတဲ့အတွက်အချိန်ပိုဆက်ကန်ရမှာလဲနှစ်သင်းလုံးကတကိုယ်စီထပ်မံသွေးယူနိုင်ခဲ့တဲ့အတွက်ပန်နဒီအဆုံးဖြတ်ကန်သွေးရမှာခရိုအေးရှားအသင်းကရုရှားအသင်းကို 6-5 နဲ့အနိုင်ရခဲ့ပြီး semi final ကိုတက်ရောက်သွားနိုင်ခဲ့ပါတယ်ရုရှားအသင်းနဲ့ခရိုအေးရှားနှစ်သင်းလုံးဟာဒီနေ့ပွဲမှာ 5-1 ကစားခွင့်နဲ့ပွဲထွက်လာခဲ့ပြီးပွဲအစကတည်းကအကျိန်းနဲ့ရှိခဲ့ကြတဲ့ပွဲတစ်ပွဲပဲဖြစ်ပါတယ်။ပွဲအစမိနစ်တွေမှာရုရှားအသင်းဟာခရိုအေးရှားအသင်းကိုအဖိအားပေးကစားခဲ့ပြီးဒီနေ့ပွဲမှာရုရှားအသင်းဟာအသင်းရဲ့ညာချမ်းကတစ်ဆင့်အများဆုံးတိုက်စစ်ဆင်ကစားသွားခဲ့တာကိုတွေ့ရပါတယ်။ရုရှားအသင်းကညာနောက်ခံလူဖာနန်ဒက်စ်နဲ့ညာတောင်ပံတိုက်စစ်ကစားသူဆာမီဒော့ဖ်တို့ကခရိုအေးရှားအသင်းကိုကောင်းစွာဖိအားပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ပွဲချိန်ကြာလာတဲ့အမျှခရိုအေးရှားအသင်းဟာကစားပုံအခြေဆက်မိပြီးရုရှားအသင်းကိုထောက်လျှောက်ဖိအားပေးကစားနိုင်ခဲ့ပါတယ်။ရုရှားအသင်းဟာခရိုအေးရှားအသင်းကိုတိုက်စစ်ထိထိရောက်မကစားနိုင်အောင်တင်းတင်းတနံဖြတ်ထုတ်ကစားခဲ့ကြတာဖြစ်ပေမဲ့ဒိုင်လိုဂျီရဲ့အဝကပ်ပြားတွေဟာခရိုအေးရှားအသင်းအတွက်သာဖြစ်ခဲ့ပါတယ်။ပထမပိုင်းပွဲကစားချိန်အတော်များများဘောလုံးပိုင်ဆိုင်ထားတဲ့ခရိုအေးရှားအသင်းကိုရုရှားအသင်းကဒန်နီချာရိုင်းရှက်ကပွဲကစားချိန်31မိနစ်မှာမထင်မှတ်ပဲ goal area အပြင်ဘက်ကနေလှမ်းကန်ပြီးအပွင့်ကိုသွင်းယူနိုင်ခဲ့ပါတယ်။ပွဲချိန်39မိနစ်မှာတော့ Croatia အသင်းကမန်ဆူကစ်ကဘယ်တန်းကနေဖြတ်ပို့ပေးတာကို Kramaric ကခေါင်းတိုက်သွင်းယူပေးခဲ့တာကြောင့်တစ်ဖက်တစ်ကိုယ်စီဖြစ်သွားခဲ့ပါတယ်။ဒုတိယပိုင်းမိနစ်50ကျော်မှာ Croatia အသင်းက Paris ကအပိုင်ကန်သွင်းခဲ့ပေမဲ့အပြင် goal line ကိုထိပြီးထွက်ခဲ့တာကြောင့် Croatia အသင်း goal ရမဲ့အခွင့်အရေးနှစ်နာခဲ့ရပါတယ်။မိနစ်90ပြည့်တဲ့အချိန်အထိတစ်ဖက်တစ်ကိုယ်စီနဲ့တရေပွဲဖြစ်နေတဲ့အတွက်ကြောင့်အချိန်မောကစားကြတဲ့အခါမှာပွဲကစားချိန်101မိနစ်မှာခရိုအေးရှားအသင်းတို့ရတဲ့ဒေါန်ကန်ဘောကိုနောက်ခံလူဗရန်ကော်လူကာကခေါင်းတိုက်သွင်းယူနိုင်ခဲ့တာကြောင့်ခရိုအေးရှားတို့က2-2နဲ့ဦးဆောင်နိုင်ခဲ့ပေမဲ့အချိန်ပိုပွဲကစားချိန်115မိနစ်မှာရုရှားအသင်းမှမာရီယိုဖာနန်ဒက်စ်ကပြည်တံဘောကနေတဆင့်ခေါင်းတိုက်သွင်းယူကပြန်လည်ခြေပနိုင်ခဲ့တဲ့အတွက်အနိုင်ရှုံးမပြတ်သားခဲ့ကပန်နဒီအဆုံးဖြတ်ကန်သွင်းရင်ခဲ့တာဖြစ်ပါတယ်။ပန်နဒီ9-6စီကန်သွင်းရမှာရုရှားအသင်းမှအလန်ဇာကိုယက်၊ဆာဂျီအစ်နာရှီဗင်နဲ့ဒဲလာကူဇီယက်တို့ဂိုးဝင်ခဲ့ပြီးဖာနန်ဒက်စ်နဲ့စမောလော့ဖ်တို့ဟာဂိုးလွှဲချော်ခဲ့တာကြောင့်ဘရူဇိုဗစ်လူကာမိုဒရစ်၊ဗီတာနဲ့ရာကီတစ်တို့ဂိုးဝင်ခဲ့ပြီးကိုဗာစစ်တာဂိုးနဲ့လွဲချော်ခဲ့တဲ့ခရိုအေးရှားအသင်းကအနိုင်ရခဲ့ကာဆီမီဖိုင်နယ်ကိုတက်ရောက်သွားနိုင်ခဲ့ပြီဖြစ်ပါတယ်။